မေရိကန်နဲ့ကိုလံဘီယာတို့ရဲ့ပူးတွဲလေထိခုံလေ့ကျင့်မှုတစ်ခုကိုဇန်နဝါရီလ26ရက်နေ့ကကိုလံဘီယာနိုင်ငံမှာလှုပ်ဆောင်ခဲ့ပါတယ်။ဗင်နီဇွဲလားသမ္မတနီကိုလတ်စ်မာဒူရိုအစိုးရပေါ်ဆန့်ကျင်ပြီးတန်တမာရေးဆိုင်ရာဖိအားပေးဖို့အမေရိကန်နဲ့ကိုလံဘီယာတို့ကြားမဟာမိတ်ဆက်ဆံရေးထူထောင်နေတာဖြစ်ပြီးနိုင်ငံဖြတ်ကျော်ချင်းချောက်မှုအန်ဒီယေတွေပေါ်ပူးပေါင်းရင်ဆိုင်သွားရေးမူပေါင်းအရအမေရိကန်နဲ့ကိုလံဘီယာအထူးတပ်ဖွဲ့ဝင်တွေကအဲ့ဒီလေထိခုံအထူးလေ့ကျင့်မှုတစ်ခုကိုပူးတွဲလှုပ်ဆောင်ခဲ့ကြတာပါ။အခုလိုပူးပေါင်းစစ်ရေးလေ့ကျင့်မှုမျိုးကတကယ်ကိုအကျိုးရှိကြောင်းဒါဟာလက်ရှိရင်ဆိုင်နေရတဲ့နိုင်ငံဖြတ်ကျော်ချင်းချောက်မှုတွေနဲ့ပတ်သက်လို့အမေရိကန်နဲ့ကိုလံဘီယာကြားပုံမခိုင်မာစွာနဲ့တိုးမြင့်ကာကွယ်သွားနိုင်မယ့်ခွင့်ရေးတစ်ခုကိုရရှိစေမှာဖြစ်ကြောင်းကိုလံဘီယာကာကွယ်ရေးဝန်ကြီးကာလို့စ်ဟိုမက်စ်ကလည်းပြောဆိုခဲ့ပါတယ်။